ထဲနေထိုးကိတ်ကစဝင်ပါပြီတရားဖြစ်မယ်တရားဘောစပြီးတော့သွားနေပါပြီအတ္တလန္တိတမုဒ္ဒရာကြီးကိုဟိုဘက်ထိတ်ဒီဘက်ထိတ်ဖြတ်ပြီးတော့ထဲနေနဲ့ဖောက်ပြီးတော့သွားမှဖြစ်ပါတယ်တဲ့သမုဒ္ဒရာကိုဖြတ်ထားတဲ့ဖြတ်ဖောက်ထားတဲ့ဟိုကတရားကြီးဖြစ်ပါလေတဲ့ဒီကဒါကပိယတရားကြီးပြောတာတော့နေ့60ရှိသွားပြီနော်တရားကြီးဘာပေါ်မှာတတိယအကြီးဆုံးတရားပါအရှိဆုံးတရားပထမအရှိဆုံးတရားကတော့လူဝီဇီယားနာစတိတ်မှာရှိတယ်လို့ပြောပါတယ်တကားမှာတော့မရောက်ဘူးပေါ့ဒီတရားကတတိယမြောက်အရှိဆုံးတရားလို့ပြောပါကဘာတတိယအရှိဆုံးတရားဖြစ်ပါလေဘောနောအတ္တနံတေသမုဒ္ဒရာယိုဖြတ်နေပါပြီဒီတရားကနေဖြတ်ပြီးတော့ဟိုဘက်ကျွန်းရောက်သွားလို့ရှိရင်ဒလာဝဲစတိတ်ကိုရောက်သွားပါလေဗာဂျီးနီးယားစတိတ်ကနေဒလာဝဲစတိတ်ကိုတိုက်ရိုက်တရားကနေဖြတ်ပြီးတော့ရောက်သွားနိုင်ပါလေတို့ပတ်စံတော့ပေးရပါလေတို့ခါတော့အနည်းဆုံးဒေါ်လာ20ဘောနိုဆန်ဖရန်စစ္စကိုကဘယ်နေ့သွားမှာရောဒီကဆန်ဖရန်စစ္စကိုကတက္ကမကြီးတယောက်ပြီးဧပြီ19ဟုတ်ကတက္ကမကြီးဘောနိုဒါဧပြီ19မှာဆန်ဖရန်စစ္စကိုကြွပါမယ်ရောက်ပါမယ်နော်တက္ကမကြီးဒါဒီဧပြီ19နော်တက္ကမကြီးဆန်ဖရန်ဘောနိုဧပြီ19ရက်လိုတွေလို့ကြော်ညာပါမယ်ရက်လိုတွေတော့တက္ကမကြီးနော်အလုပ်တက်သွားလေငင်းချမ်းကြပါလေတင်ရတော့ပြေးပါကြပါအပယ်လေးပါးကဒီမဲ့ဆိုလွမြောက်၍နိဗ္ဗာန်ကိုမြင်မပြုနိုင်ကြပါစေအလုံး
ော်ဒါဟိုဘက်ကမရောက်သေးဘူးเนาะဒါအခုမှတန်နေတယ်ရေအောက်တွေပြန်ငုတ်သွားမှာရေအောက်ဥမင်နေရေအောက်တွေစဝင်ပါပြီဒါရေအောက်ဥမင်နေဝင်သွားပါပြီတရားပေါ်ကသွားလိုက်ဒါပင်လယ်အောက်တွေရောက်သွားပြီပေါ့ဒါသမုတ်တရားဘုန်းတော်ဒါအတ္တလန်တဲ့သမုတ်တရားအောက်တွေငုတ်ဝင်သွားတာရေအောက်တွေမှာဖြစ်ပါတယ်ကျွန်မနိုင်ငံနေနီးပညာတိုးတက်နေတာမြင်တော့မုဒိတာပွားပါလေဘုရားမြန်မာနိုင်ငံလည်းအမြဲဆုံးငြိမ်းချမ်းပြီးတော့တိုးတက်ပါစေဘုရားတိုင်းသားညီကောင်မောင်နှမတွေချစ်ချစ်ကင်ကင်စည်စည်လုံးလုံးနဲ့အများကောင်းကျိုးတိုင်းပြည်ကောင်းကျိုးဘလူမျိုးရဲ့ကောင်းကျိုးကိုအေးချမ်းအောင်အမြဲဆုံးဆောင်ရွက်နိုင်ပါစေနော်ဒီမှာနိုင်ငံတွေလွန်ခဲ့တဲ့နှစ်ပေါင်း60တွေကပေါက်ထားတဲ့တရားကြီးတယ်เนาะအခုရဲ့ဒီဘာမှမဖြစ်ဘူးဒါပုံပုံတို့အခုဒီဒီတအတန်လန်တိတ်ဒါဟိုဟာတမုတ်တရားရေအောက်ထဲမှာပေါ့เนาะအဲပြီးအပေါ်ပြန်တက်တရားပေါ်ပြန်ရောက်ဒီတရားကနေလန်မြဲလိုက်နဲ့ပေါက်ထားတယ်အဲရှေ့မှာပြန်တက်ပြီရှေ့ပင်လယ်တွေကနေပင်လယ်တမုတ်တရားတွေကနေအပေါ်ပြန်ရောက်ပေါ့ဒီပညာတိုးတက်တာတွေမြင်တော့ဒါတော့လွန်ခဲ့တဲ့နှစ်ပေါင်း60တွေကဘာကဘာတတိယအရှိဆုံးတရားကြီးပေါ့နော်ဘောတော့နိုင်ငံလဲအများဆုံးတိုးတက်ပါစေမြန်မာနိုင်ငံတော်ကြီးအများဆုံးငြိမ်းချမ်းအေးချမ်းပြီးတော့တိုးတက်ပါစေဟုတ်လားကဲရေရောက်တဲ့ကနေအပေါ်ပြန်တက်ရေပေါ်ပြန်ရောက်တရားပေါ်ပြန်ရောက်မယ်ပေါ်ပြန်တက်ပါပြီပေါ်လည်းအပြအောက်လည်းအပြဒီနေ့ရာဒီယူလူကံတော့သွားလာအစီပြေတော့ပါတယ်ဟုတ်လေးရေရှိရှိလေးပြန်ဘဲဘဲကြည့်လဲရေညာဘဲကြည့်လဲရေစာဟုတ်တယ်မှာပဲတိတ်ခဲ့တယ်မှာလက်တွေ့ရောက်လာလက်တွေ့ရောက်လာဒီနေ့ရာဒီဥတုကောင်းတော့ဖုံဖုံလဲချမ်းမာရေဒီနေ့တော်တော်လေးနေရတာကောင်းပါလေဒါမနေ့ကစန့်ချရေချိုးရေလေးနည်းနည်းအေးတာလေးနဲ့ချိုးလိုက်တာအပူထွက်အောင်ဆိုပြီးတော့ပြီးတော့ဖုံဖုံကနေရတာနှုံးသွားတာပေါ့နော်ဒီနေ့တော့နေလို့အတော်ကောင်းပါလေရာဒီဥတုလည်းဒီနေ့ကောင်းတော့အားလုံးစိတ်ပူပေးကြတဲ့ညီတော်နောင်တော်တေဒီကဓမ္မတွေအားလုံးကျေးဇူးပါဖုံဖုံချမ်းမာရေတော်လေးကောင်းလာပါပြီထိတ်ကနီနီလေးနဲ့ဟိုဘက်ထိတ်နီနီလေးအဲ့ကြားရရဟာရေအောင်ရေအောင်တယ်ရေအောင်အဲ့အောင်တဲ့ဝင်သွားတာကအဲ့ကြောင့်အဲ့တော့ကြည့်နေအပေါ်ကတင်မောတွေဖြတ်နေလေအပေါ်ကတင်မောတွေဖြတ်လို့ရအောက်ကအောက်ကထန်နေတဲ့ဝင်သွားတင်မောတွေဖြတ်ဖို့တော့ငုတ်ပြီးတာနင်းဆိုတင်မောကဖြတ်မရအောင်ဖြတ်မရတင်မောကပင်လယ်ကူတင်မောတွေလာတယ်ပင်လယ်ကူတင်မောတွေကိုအောင်ဒီအနီလေးမှာပုံကွန်တိန်နာတင်မောတွေပင်လယ်ကူတင်မောအကြီးကြီးတွေဒီနေရာလေးကဒီရတာစိတ်ကမ်းမြို့လေပေါ်စာစိတ်တမ်းမျိုးတရားပြဖြစ်ပါအဲဒီနေရာကဒါဘုံဘုံတို့တရားဟိုအောက်ကပင်လယ်ကူတင်မောကြီးတွေကွန်တိန်နာတွေဖြတ်တန်းဖို့အတွက်ရေအောက်တွေကိုငုတ်သွားမှာပေါ့အဲဘုံဘုံတို့ဒါအိုင်နာရောက်ရင်ပြန်ငုတ်အောင်ရေအောက်တွေရေအောက်ဥမင်တန်တယ်တွေကနေဖြတ်ပြီးအပေါ်ပြန်တက်အဲတရားကိုပင်လယ်တမုတ်တရားထဲမှာတကယ်ဒါအတန်လန်တဲ့တမုတ်တရားထဲမှာကိုခက်ခိုင်မာမာတော့ငယ်တဲ့နှစ်ပေါင်း60တွေကတည်ဆောက်ထားတာမြင်တွေ့ရတာကောင်းလိုက်တာနော်ပုံပုံတော့အခုမှတရားဟောပြီးတော့မနေ့ကညတရားဟောဒီနေ့မနေ့လဲအမြဝေမေတ္တာပို့ပြီးတော့ဒါပုံပုံတော့ Richmond မြို့ကိုပြန်มาပေါ့ဒီမှာမေတ္တာပို့ဒီဘက်ကိုကြွလာတယ်နော်လေးလာရင်းနဲ့
ဒီက online ကညီတော်နောင်တော်တွေတရားဓမ္မတွေကလည်းဖုံးဘယ်ကြွကြွလိုက်လွင်ပြီးပါအဲဖုံးဖုံးနဲ့အတူတူမလိုက်ရပေမဲ့လက်ရတကယ်သူဖြစ်အောင်လို့လိုက်လွင်ပြီးပါလို့တောင်းဆိုကြတဲ့အတွက်ဒါဖုံးဖုံးတို့လိုက်လွင်ပြီးတော့ဗောနော်ဖုံးဖုံးနဲ့အတူဓမ္မခီးကြီးကိုအတူတကွာသာသနာပြုကျင့်နေလိုက်ပါကျင့်နေဗျာဒါပေမဲ့အကြောင်းကျိုးမညင်ညွတ်တဲ့အတွက်မလိုက်ရတဲ့အတွက်ဖုံးဖုံးပဲကြွကြွအကြောင်းကျိုးညီညွတ်ရင်လိုက်လေးလွင်ပေးပါဆိုတော့เนาะလိုက်လွင်ပေးတာပါအခုပပုံးပြောတဲ့ဒါဒီနားလေးအခုရိုက်ပြတာเนาะဒီအောက်ကပင်လယ်ကူးတင်မောတွေဖြတ်တန်းဖို့အတွက်တန်တယ်ပဲရေအောက်ဥမင်နေပေါ့เนาะဒီဒါအတန်လန်တဲ့တမုတ်တရားအောက်ထဲကိုငုတ်ဝင်မယ်နေရဒါဘုန်းတော့ပင်လယ်တမုတ်တရားကြီးတဲ့မှာဒီလိုတရားကြီးလှုပ်ထားတာအန်အော်ဘနဲ့ပဲကောင်းလိုက်တာဘုန်းတော်နိုင်ငံမှာလည်းအများဆုံးဖြစ်ပါသေး။ဘုန်းတော်နိုင်ငံမှာမြိတ်ကျုံစုတွေဘက်တွေမှာတရားတွေလိုအပ်တယ်။ဒီတွင်ထဲမှာလည်းအများကြီးပါပဲလိုအပ်တယ်လိုအပ်နေတဲ့နေရာတွေ။ဘုန်းတော်မြန်မာနိုင်ငံတော်ကြီးအများဆုံးငြိမ်းချမ်းအေးချမ်းတရားပြီးတော့တိုးတက်ပါစေ။တိုင်းသားညီကောင်မောင်နှမတွေချစ်ခင်စီလုံးပါစေ။တိုင်းပြည်ကိုတကယ်ချစ်တဲ့တိုင်းပြည်နဲ့အမျိုးဘာသာသာသနာကိုဖန်ရှောက်မဲ့တိုင်းပြည်တိုးတက်အောင်တကယ်ဆောင်ရွက်နိုင်တဲ့ပုံကိုများတိုင်းပြည်ကိုဥဆောင်နိုင်ပါစေမင်းကောင်းမင်းမြတ်များတိုင်းပြည်ကိုအုပ်ချုပ်၍ပြည်ထောင်စုမြန်မာနိုင်ငံတော်စီအမြန်ကြောင်းအမြန်ဆုံးဘုန်းကြီးတို့မြန်မာနိုင်ငံတော်ကြီးအမြန်ဆုံးငြိမ်းချမ်းပါစေအေးချမ်းပါစေတိုးတက်ပါစေရောက်တဲ့အောင်ပြောင်းဝင်မြန်ပြီဒါရောက်တန်တယ်တဲ့အောင်ပြောင်းဝင်ပါပြီဟဲ့ဒါမှပင်လယ်ကူးတင်မောတွေဒါမှသွားနိုင်မှာဖြစ်တယ်ဟိုတဆက်တဲ့ဖောက်တိုင်းပင်လယ်ကူးတင်မောတွေကသွားလို့မရတရားကြီးနဲ့ဆိုအဲရောက်တယ်ရောက်ပြီနော်ဘုံတို့ဒီဘေးပက်လယ်ဟိုပါမှန်ကာလိုက်ရင်ကောင်းပါအာအဲ့ဒါဆိုရင်တော့မှန်ပြုံကြီးနဲ့ဖန်ပြုံကြီးနဲ့ဒါဆိုရင်တော့အားလုံးအောက်ကရေတက်တဝါတွေရေအောင်နန်းတော်ကြီးဖြစ်သွားမှာရေတက်တဝါတွေဟိုပါမြင်နေရနော်အဲဖုန်းတို့နိုင်ငံမှာလုပ်မယ်ဖုန်းတို့နိုင်ငံသားအမေရိကန်ကိုကြော်တက်မယ်ကြော်တက်ပြီးဖန်တဲ့လုပ်မယ်ဖန်တဲ့လုပ်မယ်မြန်မာနိုင်ငံမှာအေးရအလိုပဲဖုန်းတို့မြန်မာပြည်ကအကျော်ပေးတယ်အကျော်ပေးတယ်ပြောပြီးအခုတော့ကမ္ဘာနောက်ဆုံးတော့ရောက်လာပါလေတော့မလျှော့သေးဘူးပေါ့နော်အဲဖုံးဖုံးတို့ကတော့ဘာဖြစ်ဖြစ်မဖြစ်နိုင်လို့တော့မဆိုလိုပါဘူးမျှော်လင့်ပါတယ်မြန်မာနိုင်ငံတော်ကြီးအများဆုံးငြိမ်းချမ်းအေးချမ်းပါစေရရောက်တယ်တော့ငုတ်လာတာပေါ့နော်ဖုံးတို့အပေါ်ကပင်လယ်ကူးတင်မောတွေတွားဖို့အတွက်အဲကိုရေရောက်တဲ့ကနေရေပေါ်ပြန်တက်ပြန်ပြီအတန်လန်တဲ့သမုတ်တရားဒီနေရာကဒီအတန်လာတဲ့သမုဒ္ဒရာကထူးခြားချက်တွေအများကြီးပဲလှုပ်ဝဲချက်တွေလည်းအများကြီးပဲဂမ်ဘီယာစံတဲ့အရာတွေအများကြီးပဲဒီအဲ့ဒီအတန်လာတဲ့သမုဒ္ဒရာထဲမှာထူးခြားစံပြတဲ့တတိတံဝေကရစရာအကြောင်းအရာတွေလည်းအများကြီးပါပဲဘုဘုံတို့လည်းအထူးမေတ္တာပို့အမျှဝေရပါတယ်မနက်ကလည်းနော်အခုကတော့ဘုဘုံတို့ချိန်ရှိမှနေလေပေါ့နော်ဒါ USA စံတော်ချိန်နေလေတနာရီ40ပါဖြစ်ပါနော်ဘုဘုံတို့ရှိမှအဲရေရောက်တဲ့အနေအပေါ်ပြန်တက်ပြီးဒါတရားပေါ်ပြန်ရောက်ပြီးနော်တရားပေါ်ပြန်ရောက်ပါပြီတော်တော်လည်းအပြန်လဲတိုင်နေဘလောက်အနဲ့ကြီးတောင်ထောင်သားရလဲမသိပင်လေတဲ့ဟိုနောက်တနေ့ရကြတော့ထဲနေတဲ့မဝင်တရားထိုးလိုက်ရအပေါ်ထမ်းမြင့်။ဩထမ်းမြင့်လိုက်ပါ။ရောက်တဲ့မဝင်တော့ရောက်တဲ့မဝင်တော့တက်မယ်။တမောတွေကြတော့ဘယ်လိုတော့မလဲ။တမောတွေမတော့တော့ဒီရပဲတော့မလဲနော်။ဟိုကကြတော့ရိုးရိုးတင်မောသေးတလေးနေ။တမောသေးလေးလောက်ပဲဖြတ်။တင်ပါ။တမောကြီးတွေကဒီလမ်းမှာတော့။ဇင်ရော်လေးတွေတရားလောက်လိုက်တော့ဇင်ရော်တွေနားစရာရတော့
ဒါဘဘုံတို့ US စီရဒကာကြီးအိုးဝင်းလွင်ဘဘုံကပ်ပြရဒကာကြီးဟိုဒကာကြီးက US စီနေရာအနှက်မြို့တွေရောအကုန်လုံးနားလဲတာပေါ့နော်လမ်းတွေကျွမ်းတော့အဆင်ပြေတာဘဘုံကြွားတဲ့အခါဒါအချိန်တွေမပုတ်ပဲနဲ့လိုအားခီးကိုအချိန်နဲ့အချိန်နဲ့တပြေးညီကြွားနိုင်တော့ဘူးနော်ဒါဒကာကြီးကပါရမီဖြစ်ကုသိုလ်ပြုပေးတာဖြစ်ပါလေနိဗ္ဗာန်သောဒကာကြီးဖြစ်ပါကမ္မမင်းလက်မမင်းပြက်လာပြီဘဘုံတို့ပင်လဲတဲ့ကိုပင်လဲတမုတ်တရားနော်တကယ်ပင်လဲတဲ့ကိုကြီးသွားပြီတကယ်ဒါအတ္တလန်တဲ့တမုတ်တရားပြီးဘဘုံတို့ကပစ္စည်းပဲတမုတ်တရားလည်းရောက်မှာနော်တကယ်အဲဘဘုံတို့တကယ်ဒါအတ္တလန်တဲ့တမုတ်တရားပြီးရင်ဒါပစ္စည်းပဲတမုတ်တရားပဲလဲကြွားဖြစ်မယ်ကြွားတဲ့ကမေတ္တာဖို့အမြဝေးမယ်အခုလဲမနက်ကဘဘုံအထူးမေတ္တာဖို့အမြဝေးရတယ်ဒီမှာမြဲမမြဲအဆောင်လျှောက်တယ်ပရလောကသားတွေမကြုံမလွတ်တဲ့သူတွေတောင်ဝဲကလည်းရရတယ်ဒီတအတ္တလန်တဲ့မြို့ဒီတအတ္တလန်တဲ့သမုဒ္ဒရာကြီးရဲ့အောက်မှာဟုတ်အရင်တုန်းကအမတန်ကိုနည်းပညာတိုးတက်တဲ့ဒီတအတ္တလန်တဲ့မြို့ဟောင်းနေရှိခဲ့ဘူးတယ်လူသားတွေနေထိုင်ခဲ့ဘူးတယ်လောဘဒေါသအတ္တတွေကြောင့်နည်းပညာတွေတိုးတက်ရုပ်ဝတ္ထုတွေတိုးတက်လာတာနဲ့အမြတ်စိတ်တပန်းဆိုင်ရာတွေကြဆင်းပြီးတော့မပြစ်မတင်တာတွေပြစ်မအကုသိုလ်တွေများပြီးတော့ကြံတန်းပြီးလောဘဒေါသတွေကြီးလာတဲ့အတွက်ပျက်စီးသွားလောဘဒေါသတွေကြောင့်မပြစ်မတင်တဲ့သူတွေပြစ်မပြီးတော့ဆိုးလာပြီးဆိုရင်လူတွေကနတ်တွေရယ်ကျေစာတိုက်တယ်တကယ်နှကောင်းနှမြတ်တွေဟိုသမုဒ္ဒရာဆောင်နတ်တွေနတ်တွေရယ်ကျေစာတိုက်ပြီးရေတွေဖုံးသွားတယ်ဘုရောစာပေဓမ္မစာပေမှာလည်းဒီလိုတာတကားတွေအများကြီးရှိတာဒါမပြမတင်တဲ့သူတွေကိုပြမပါများလာပြီးအကုသိုလ်တွေအများများလာပြီးလောကပါလတရားဖြစ်တဲ့ဟိရိဥတ္တပတ်ပေါ့နော်မကောင်းမှုအကုသိုလ်လောအောင်မရှက်တော့ဘူးမကြောက်တော့ဘူးမယံကြမ်းတမ်းတဲ့သူတွေကွန်မြူနီဆယ်ပါပြမတဲ့သူတွေများပြီးဆိုတာနဲ့လောကပျက်စီးရတာမြို့တွေရွာတွေပျက်စီးရတာကဘာကြီးကတော့ပျက်စရာအကြောင်းမရှိသေးဘူးဒီကဘာကြီးကတော့နောက်ပိတ်မဲ့အရေမတရားဖျားပွင့်ပြီးမှပျက်အဲ့ကြတော့ကဘာကြီးမပြတ်သေးတဲ့အတွက်လူသားတွေပဲပြတ်မှာလူသားတွေပဲနေပညာတွေဘလောက်တိုးတက်တိုးတက်ကဘာကြီးဒါကဘာရဲ့နောက်ဆုံးနေမရောက်သေးဘုန်းတို့ဒါလူသားတွေပဲဒုက္ခရောက်မှာဖြစ်တယ်ဒါတောင်ဝင်ကရအောင်နော်တော့ကတင်မောဖြတ်တင်မောဖြတ်လို့ရအောင်မြင့်မြင့်လေးဆောင်းလိုက်သူများနိုင်ငံတွေတိုးတက်လိုက်တာတကယ်ပင်လယ်သမုဒ္ဒရာတဲ့ကိုနော်လမ်းတွေဖောက်တာနှစ်တောင်ဒါတော့နှစ်ပေါင်း60တောင်ရှိသွားပြီတဲ့နှစ်ပေါင်း60အသက်သူတွေဒီနော်ဒီရကပိယဒါနုကျင်အောင်ဆောင်တာဒီကပိယနော်ဒီကပိယကြီးကျမ်းမာကြီးလိုက်စားတရားတို့မရသေးတဲ့အတွက်သေးလို့မဖြစ်သေးဘူးဗျာတဲ့တခါကြီးကျမ်းမာကြီးကိူးဆိုင်တခါကြီးကဒီမှာဒီကပိယနဲ့ဒီတရားနဲ့ကဖွားပတ်တော့နော်သူတို့ဒီတရားကြီးကလည်းနှစ်60ဒီကပိယလည်းနှစ်60ရှိပြီဘောကပိယတဒအတက်60သူများပြောမယုံဘူးဒီကပိယဒါကျမ်းမာနော်ဘုံကပိယရက်တွက်လက်နေရပဲအေးဟာဝိရုပကေဤမေမေတ္တံမေတ္တံဧရာပရိဤမေစပြဗုဒ္ဓဤမေမေတ္တံမေတ္တံကာနာဂေါရမကေယိသံအဘာဒဂေယိမေမေတ္တံမေတ္တံဒွိပါဒဂေယိမေသဒ္ဒဝရေယိမေမေတ္တံမေတ္တံဘောပတေရှိမိမာမအဘာဒဂောဟိန္တိမာမဟိန္တိဒွိပါဒဂောမာမသုဘဒောဟိန္တိမာမဟိန္တိဘောပဒောတဗ္ဗေတတ္တတဗ္ဗေပါဏတဗ္ဗေပဒါဇကေဝလတဗ္ဗေဘဒ္ဒရံတိပတ္တုမာကေစီဘဘမကမအပမနောဘုဒ္ဓောအပမနောဓမ္မောအပမနောတံကောပမာဏဝန္တာနိတတိတပါနိအေဝစီကတတပတိဘုံနာနာဝိတရဘုံမူတိကကတာမေရကကတံမေပရိဒ္ဓပဋိကမန္တုဘုဒ္ဓာနိတောနမောဘဂဝါတောနမောတတ္တနံတမ္မာတံဗုဒ္ဓာနံဝိရုပကေယိမေမေတ္တံမေတ္တံဧရာပရိဟိမေစပြဗုဒ္ဓေယိမေမ
metan metan kana gorma geisa abadege ime metan metan dui badege ime sudobade ime metan metan bobade ime urubage ime metan metan era bade ime sabya bodhe ime metan metan kana gorma geisa chana java si ta bo no chou mo yau la bi bo no di ta atta lan te tamoudi ya o phyat bi yo ta di ba chou mo yau la bi state phit daw Delaware state ta cho Delaware state Delaware state yau daw bi Delaware state pho no da Virginia state ga ni da ho da Delaware state de ba mi bo ni o chin ya ta bo ga bi ya yo chi bi ya အတန်နဲ့တဲ့သမုဒ္ဒရာကြီးကိုဖြတ်ပြီးတော့ကျောင်းပေါ်ရောက်လာပြီ။ဒါဖိုးတော့ဒါဗာဂျီးနီးယားပြည်နယ်ကနေဟိုဒလာဝဲပြည်နယ်ကိုရောက်လာတတားဟိုဘက်ဒီဘက်အတန်နဲ့တဲ့ဒီလည်းအပြာအကောင်းကင်လည်းပြတော့အပြာတွေရောပါမနေ့ကတော့ပိတ်ပြီးတော့ဘဘုံတို့မိုးလေရာသီဥတုမကောင်းတော့ဘာမှတိတ်မမြင်ရဒီနေ့ကတော့ကောင်းကင်ရာသီဥတုအမှန်တန်ကောင်းပါလေကောင်းတာကောင်းတာအပြင်မှာတော့အေးသေးတာပဲเนาะဒါဘဘုံတို့ကားထဲမှာမို့လို့ကားထဲမှာဟိလွတ်ထားတော့မသိတာကားထဲမှာကျတော့အဆင်ပြေတယ်နေရတယ်ဒါဟုတ်ပဲဘဘုံတို့ရှေ့ရောက်ရင်ဘယ်ကွေမလို့နိုင်ပြန်ကွေမယ်ရှင်းလားရှေ့မှာကွေတော့မှာရှေ့မှာကွေတော့မြင်နေရပြီအဲ့မတိုင်ငယ်ကွေလိုက်ပတ်စံထပ်မပေးရတာအဲ့ဒီမှာဒါဘဘုံကပ်ပီးရကဒါတပတ်စံထပ်မပေးရဟုတ်နဲ့ဟာဘဘုံကပ်ပီးရဒီမှာဒီမှာဝင်ကြည့်ဘလောက်ပေးရတာ20ကျော်လိမ့်မယ်အေးဟာ24ဒေါ်လာလားအဲဘုတန်24ဒေါ်လာမပေးရအောင်လို့အာမြန်မာနေမြန်မာဟန်နဲ့ပေါ့ဘဘုံတို့ရဲ့ဒါ US မှာမြန်မာတွေရဲ့နေစနစ်အတိုင်းမြန်မာနေမြန်မာဟန်နဲ့ဟိုဘက်2K ကိုမသွားတော့ဘူးဟိုဘက် 2K ကိုသွားရင်ထပ်ပြီးဖြတ်ရင်ပတ်စံထပ်ပြီးရတော့မေးအေးရာအေးဒီကပီးယားကတခါပဲပြီးတော့မေးတဲ့အခုပြန်လှည့်ပြီဘဘုံတို့ဒီနေမှာတတ်ဖို့ရိုက်လို့ရတယ်ပြန်လှည့်ပြီးတော့မေတ္တာဘဘုံများဝေပြန်လှည့်ခဏနာပြီးတော့ပြန်ပါမေးဟလိုဒီကကာရဖို့နေရာလေးလုပ်ပြီးတာကောင်းတယ်။အဲ့အဲ့ဆက်လီနာရတယ်။ဒါပါလေးတော့နေ။ဒီမှန်မြောင်းနဲ့ကြည့်တာ။မှန်မြောင်းပစံတဲ့။ဟုတ်မှန်။ဟောပစံတဲ့အကျွေးစေးတဲ့။အကျွေးစေးဒီမှာရှိတယ်ပုံပုံကြည့်တဲ့။ယူတဲ့ကြည့လေဒီမနက်ကဖဖို့ရှီအစာလာလာတောင်းနိုင်ငက်လေဒီစင်ယောင်ငက်လေဒီမနက်ကဖဖို့တို့ကသူကပတ်စံမပါဘဲနဲ့ကားပေါ်မှာကြံခဲ့တော့ငက်စာမပြုတ်လိုက်ရဘူးစင်ယောင်ငက်အတန်လန်တဲ့ဥရှင်
အဲအစလာတော့မီအစလာတော့မီဒီကကြီးအစလာတော့ကိုပြီးဇင်းရော်လေးဇင်းရော်လေးအစလာတော့မီဟောနဘာမို့ဘာမပါတော့နော်ဇင်းရော်ငက်ကြီးအစလာတော့မီအေးဒါကြီးကြီးပါအောင်ဘာမို့ရှိတော့အာထွားတာဒီကောင်လေးလာပြီပြေးလာပြီဟဲ့အစာလာတောင်းပြီကောင်လေးနည်းနည်းကြွေးကြည့်အောင်နည်းနည်းကြွေးကြည့်လာပြီလာပြီပေါ်မှာနေနေတော့အစာမမသိတာဘူးအစာမမသိတာဟဲ့ကြောက်တာကြောက်တာရောက်တပိမာတလုံးလောက်ထားရတယ်ဟဲ့ဟာဟာဟာဒါဟိလာဟိဘောလက်ပေါ်တင်ကြီးရဟဲ့ဘယ်တော့မှမမ်းသိပါဘူးဘောလက်ပေါ်မှာလာစားလိုက်တယ်ဟုတ်ကောဟုတ်ကောတော့ယူသွားပြီပုပ်ပုပ်ရှိရအကြီးတွေထွားတယ်နော်ဒီကောင်တွေဝဝလေးတွေကာလေးယူပြထွက်ထွက်ပြေးတာအပြန်ယူပြီးဒီပဲနေတော့ဘလို့ဝါးလဲမသိဘူးနော်
我们就脱了，真的。 压抑的。 สักเนี่ยอยู่พี่สักเนี่ยอยู่พี่เอ้ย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 
ဒီကောင်မတွေ့ဘူးဒီကောင်ဒီကောင်လာရှာပါ तू အတက်တက်ပါဒီကောင်အရက်ကမြင်တော့ဘွားတော့ဘိုက်ကကိုယ်နေရဟိုမြင်ဒီမှာตัวเปาะได้หามาปูပြီးတော့ตัวปုတ်จ๋าเลยตัวอ่ะอเมียนล้างไก่ไล่ตาเจ้าจ๋าก็พี่ๆไก่ดีกว่าเมียสักขณะไก่တော့ฉ่อจ๋าหว่าตะคู่จั่นดีแต่ตะคู่
จ้าวจ้าวพอมาตัวอ๋อเปียวจ๋าเปียวจ๋าเซ่บ่กล้าเนาะเออเปียวจ๋าไว้เซ่กล้าดีกว่าด้วยเด้เซ่บ่กล้ากาตากาตาเนี่ยมาไปกับพ่องๆแล้วบ่าวมันไม่ใช่อ่ะดีกว่ากောက်ซ้านี่ล่ะดีกว่าเอ้ก็เลยตาชื่อเสียอ่ะดิอำนาจดีเว้ยดีตะแดงลငငရအတင်ခဲ့ဘူးတဲ့စာတဲ့ပဲအတင်ခဲ့ဘူးတာပေါ့နော်ဒီအဒီအတ္တလန်တဲ့သမုဒ္ဒရာပစ္စည်းပဲသမုဒ္ဒရာဒီနေ့ရတော့ဘုန်းကြီးတို့ကအတ္တလန်တဲ့သမုဒ္ဒရာကန်းဆက်ပါမေတ္တာပို့ပါလေအလုံးဒီတော့မြန်မာနိုင်ငံတော်ကြီးအမြန်ဆုံးငြိမ်းချမ်းပါစေအေးချမ်းပါစေတိုင်းသားညီကိုမောင်နှမများအားလုံးချစ်ခင်စီလုံးညီညွတ်ကြပါစေ။